လူငယ်ပကြီးဆရာခွန်ထွန်းခေါင်ရဲ့ပထမဆုံးအကြိမ်တကူတော့မှင်ချစ်ပကြီးပြပွဲကိုဘူတာရောင်မျိုးနယ်က43လမ်းပြခန့်မှာပြုလုပ်နေပါတယ်ဒီသတင်းကိုဥမုံသူကတင်ဆက်ထားပါတယ်ခင်ဗျာဟုတ်ကဲ့ပါအမှတ်တရ143လမ်းဘူတာထောင်မျိုးနယ်က43 Art Gallery မှာဒီပွဲကို January 19ရက်ကနေ23ရက်အထိ5ရက်ကြာကျင်းပနေတာဖြစ်ပါတယ်ကျွန်တော်တို့ဒီမှာစီစဉ်ထားတဲ့အကြောင်းအရာတော့ဒီဘက်မှာဒီပိုးပွဲလေးပြတ်သွားပါလေပြတ်သွားတဲ့ပဲအဲ့မှာရက်ကလွတ်နေပြီဆိုခွန်ထုံးအောင်မှာလေဒီစကက်ကားလေးတွေကား300လောက်ရှိတဲ့အတွက်ဟုတ်လားမေပွဲလေးလုံးလားကျွန်တော်မေးလိုက်ဒီမှာသူကလည်းလုံးပါမယ်ပြောတာနဲ့ကျွန်တော်တို့တွေဒီရက်လွတ်ကလေးမှာသူ့ပွဲလေးကိုစကက်ပွဲလေးကိုဟိုကား40လောက်လေးလောက်အောင်ဆိုတော့ကျွန်တော်ပွဲလေးလုတ်ပြတ်သွားတာပါခဲကြီးပကြီးကားလေးပေါင်း40ကိုပြတ်တာထားပြီးကားတကားကိုကြက်300နှုံးဈေးချူချူသတ်မှတ်ထားတာပါတော့ဒီပြလာတဲ့ကားတွေလည်းဈေးနှုန်းတက်တက်တာပဲထားနေတယ်။ဒီမှာချက်300နဲ့ထားပေးတယ်။ဒီပြပွဲတစ်ပွဲလုံးမှာလည်းကားပေါင်း40ပဲတင်တာ။လောကကြီးလောကောင်းဆိုင်လိုက်နေတော့ဟိုရှင်းနေတဲ့ဆိုင်လေးကိုနည်းနည်းလေးဟိုစီမီယူမဆိုင်လေးဆက်ထုတ်ဆက်ထုတ်မှတူတော့ပေါင်းလိုက်စမ်းရှိတော့ဒါလည်းချိန်ချိန်ပြီးတော့ထပ်ထတာ။ဟိုဒီစကပ်လေးကတော့သူလည်းဒီမှာနိုင်နေမှာချက်နေတာလေးတော့တွေ့ပါတယ်။သူအဲ့ထဲမှာအများတိုင်းတစားမလာပြအများတိုင်းထက်တာဟိုညာလာမှာသူရေသေးလေးတွေတော့တွေ့ဘူးလားဒီအားရတော့ဥမာစုစင်းနေတွေ့ဘူးလားကောင်းပါနဲ့ဘုံတော့တော့လွတ်တက်တယ်ဟိုပေါ့ပါလေးရန်ကုန်မြို့ကထင်ခဲ့ရနေရာတွေရဲ့ရှုခင်းပုံတွေပကြီးကားတွေအများစုပါဝင်ပြီးတခြားအရက်တွေကရှုခင်းထိမ့်မှန်ပကြီးပုံလက်ရာတွေလည်းပြသထားပါတယ်ကျွန်တော်မောင်တူးပါI'm gonna go back.